ကဒီမှုကရာဇဝတ်ကြီးမှုအမှတ်169 5 1695 2018အမှုမှာရဲဥတန်းစုံဦးကနေပြီးမှတန်းထက်အောင်ကိုတရားခံဖြစ်တရားဆွဲဆိုထားတဲ့အမှုဖြစ်တယ်။ကျွန်တော်တို့ကနအူးရဲကဆွဲချက်ကတော့ရာဇသက်ဥပဒေပုံမှန်304ကကြီးနဲ့ကျွန်တော်တို့ဆွဲဆိုခဲ့တာဖြစ်တယ်။အဲဒီနေ့ကတော့ကျွန်တော်တို့ဆွဲချက်အမိန့်ချတဲ့ယုံကြည်ပေါ့နော်။ဒီမှုမှာဆွဲချက်အမိန့်ကိုရုံးတော်ကနေမှ304ကကြီးရာဇသက်ကြီးပုံမှန်304ကကြီးနဲ့ချလိုက်တယ်။ဒီပုံမှန်အရကျွန်တော်တို့ထောင်နဲ့ခွနနှစ်အနည်းဆုံးထိုက်သိမ်းတဲ့ပြစ်မှုကိုကျူးလွန်တာဖြစ်တယ်လို့ရုံးကထင်မြင်ယူဆတဲ့အတွက်ကျွန်တော်ဆွဲချက်တင်လိုက်တယ်304ကကြီးနဲ့ဆွဲချက်တင်လိုက်တယ်။နောက်ယုံကြည်မှာတော့ကျွန်တော်တို့ထပ်ပြီးမှဒီတရားခံကိုစစ်ဆေးပြီးမှတရားခံပြတဲ့တည်တဲ့စစ်ဆေးတဲ့အစီအစဉ်ကိုဆက်လက်သွားမှာဖြစ်ပါတယ်ခင်ဗျာ။သူကတော့အခုသူ့ရဲ့ဟိုခုခံရေးလမ်းကြောင်းပေါ့နော်ခုခံရေးလမ်းကြောင်းအနေနဲ့အဲပြောထားပါတယ်အရှိမရေတံဘူးအောက်ပြုတ်ကျသွားတယ်ပြုတ်ကျသွားတဲ့ရေတံဘူးဟာကျွန်တော်တို့ brake ရဲ့ဂျားလေးကိုညက်သွားတယ်ဒီလို brake ရဲ့ဂျားလေးကိုညက်သွားတဲ့အတွက်သူ brake နင်းရတဲ့အခါမှာအဆင်မပြေဖြစ်ပြီးမှဒီလိုမျိုးတိုက်မိတယ်လို့ပြောပါတယ်ဟုတ်ပါတယ်ဒါပေမဲ့ဒါသူ့ရဲ့ဟိုတရားခံရဲ့သူ့ရဲ့အခွင့်အရေးသူ့ရဲ့ပြောကြားချက်ပေါ့နော်ဒါပေမဲ့ကျွန်တော်တို့အနေနဲ့ဒီဟာနဲ့ပတ်သက်ပြီးပြောစရာတွေအများကြီးရှိပါတယ်ရေတံဘူးပြုတ်ကျတယ်ဆိုရင်အခုရေတံမှုပြုတ်ကျတယ်ဆိုရင်ပရိနင်းလို့မမိရင်26လမ်းကြီးတစ်ခုလုံးဘဲဘက်ကွေလဲရတယ်ညာဘက်ကိုကွေလိုက်လဲရတယ်အခု CCTV မှာအများလဲကျွန်တော်တို့မြင်ထားပါတယ်ဒီမှုကြီးနဲ့ပတ်သက်ပြီးမှကားဟာဒီကလေးတွေနဲ့ပတ်သက်ပြီးရှောင်းတိန်ဖို့တစ်စက်မှစူးစမ်းခဲ့ခြင်းမရှိဘဲတိုက်ခဲ့တာကို CCTV နဲ့ဆရာတို့အားလုံးမြင်ခဲ့ရမှာဖြစ်ပါတယ်ဒါကြောင့်မလို့ဒီရုတ်တိမတန်တဲ့သူ့ရဲ့ခုခံခြေပါချက်ဖြစ်တဲ့အတွက်ကျွန်တော်တို့ဆက်လက်ပြီးမှဆက်လက်ရင်ဆိုင်သွားဖို့ရှိပါတယ်ခင်ဗျာ